စာပေရှိသူများအားလုံးပဲတာယာပြရှင်သောနေ့တိလီပိုင်ဆိုင်နေမှာဒီလိုဥစွာဆုတောင်းပေးပါတယ်။ဒီနေ့မြှုပ်ပေးမယ့်အကြောင်းအရာလေးကတော့မြတ်စွာဘုရားရှင်ဤမဟာပုရိသလက္ခဏာတော်ကြီး32ပါးကြောင့်ပဲဖြစ်ပါတယ်။နံပါတ်1ရွှေချီနှင်းအပြင်ကဲ့သို့ညီညွတ်သောခြေဘွားတော်။နံပါတ်2တထောင်သောအကန့်အကွက်နှင့်တကွလက္ခဏာတော်အပေါင်းအပြည့်ရှိသောခြေဘွားတော်နံပါတ်3ခြေကို၄ပုံပုံ၍တပုံမြလောက်ရှည်သွဲပြီးဖြိုးသောပနောင့်တော်နံပါတ်4မြောက်မင်းဤခြေချောင်းလက်ချောင်းကဲ့သို့အရင်မှအဖျားတိုင်းတွယ်ပြောင်းလျက်တင့်တယ်ရှည်သွဲသောလက်ချောင်းတော်နံပါတ်5အချင်းတရာဖက်အပ်သောဝါခွန်းဆိုင်ကဲ့သို့တသားရီတူမြစွာနူးညံ့သောခြေဖွားတော်လက်ဖွားတော်ရှိခြင်းနံပါတ်6ခြေချောင်းတော်လက်မတော်မှတပါလက်ချောင်းတော်၄ခုစီတညီတညို့ထဲရှိပြီဖြစ်၍နှစ်သက်အံ့ဝယ်လွန်တင့်တယ်သောခြေချောင်းလက်ချောင်းရှိတော်မူခြင်းနံပါတ်9ဖမိုးတော်မှအထက်သို့လက်လေးတက်၍မြင်သောဖမျက်တော်နံပါတ်8အင်းဤမိသောသားကောင်ဤမြင်ကောင်းကဲ့သို့ချောပြည့်လုံလောင်အောင်သောတလုံးမြင်ကောင်းရှိတော်မူခြင်းနံပါတ်9ကိုတော်ကိုမကိုင်းမညွတ်မူ၍အစစ်ဒုနှစ်ဖက်ရောက်သောလက်တော်နှစ်ဖက်ရှိခြင်းနံပါတ်10အိမ်ဖြင့်ဖုံးလွှမ်းအပ်သောယောက်ျားမြတ်နမိတ်ရှိတော်မူခြင်းနံပါတ်7ဇံဘူရိရွှေစင်ကဲ့သို့ပြည့်ပြည့်ဝဝင်သောအစင်းအည်မျက်နှင့်ပြည့်စုံခြင်းနံပါတ်7ကိုင်းညင်းတင်းတိတ်ဝတ်ချံမဲမဲစသောအညစ်အကြေးမရှိတန်ရှင်းစင်ကြယ်သောအသားအည်ရှိခြင်းနံပါတ်7ငွေညင်းတွင်တွင်၌ဝိညာဉ်တော်တပင်စီသာပေါက်ရောက်ခြင်းနံပါတ်14သုံးငိန်လက်ရာရေးလည်သည်ဤအဆုံး၌တင့်တယ်တော်မူသောရွှေမျက်နှာတော်ကိုရှုမြော်ပြီးတကယ်သို့အထက်ညွတ်သောဝိညာဉ်တော်နံပါတ်15မြန်မာမင်းကိုကဲ့သို့ခါပစိဒူသုံးမသောအရက်တို့၌မကိုင်းမညွတ်ချောက်မဲ့သောကိုယ်တော်မစချာလေကိုလပမိုးနှစ်ဖက်ပခုံးစုံနှစ်ဖက်ခြေဖမိုးနှစ်ဖက်ခုနှစ်ပါးသောအရတို့၌ပြည့်ဖြူသောအသားတော်ရှိခြင်းနံပါတ်7ချင်းတင်မင်းဤရှေ့ထက်ဝက်သောကိုယ်ကဲ့သို့ပြည့်ဖြူကြီးမားခန့်ညာသောကိုယ်တော်နံပါတ်8လက်ပြင်းတော်နှစ်ဖက်နောက်အလဲကြောပြင်းသည်ဂျိုင်းနေခြင်းမရှိဒဂရီညီညွတ်စွာတည်သောအသားအလွာသည်ခါတော်မှဆ၍လေကုတ်တော်တိုင်ဖုံးလွှမ်းခြင်းနံပါတ်19အရက်တော်နှင့်အလံတော်ညီမျှသဖြင့်ပညာပင်အဝန်းကဲ့သို့ဝိုင်းဝန်းတော်မူသောယူပကာယတော်နံပါတ်20ရွှေမယိုးစီကိုထောင်၍ထားသကဲ့သို့တပြေးတည်းစီလုံးညီညွတ်သောလေတော်ရှိခြင်း21အနေငယ်ခမ်းမြနှမ်းစီမြအရာတာကိုသုံးဆောင်မိဝဲသောအခါတကူလုံးပြန့်နှံ့တည်နိုင်အောင်ဆောင်နိုင်သောအကျိုးများရှိခြင်း22ချင်းတိမင်းဤမေးကဲ့သို့သောမေးတော်ရှိခြင်းနံပါတ်23တွားတော်40အစီငါရှိတော်မူခြင်းနံပါတ်24ညီညွတ်သောတွားတော်ရှိတော်မူခြင်း25မကျဲမကွာစေးအပ်သောသွားတော်ရှိခြင်းနံပါတ်26ဖြူစင်သောဆွေတော်၄ခုရှိခြင်းနံပါတ်29ရှည်လျားကျေပြန့်သောရှာတော်ရှိခြင်းနံပါတ်28မြန်မာမင်း၏အတန်ကဲ့သို့သောအတန်တော်ရှိခြင်းနံပါတ်29အလွန်ညိုဝင်းသည့်မျက်လုံးတော်ရှိခြင်း30မွေးစားနောတငယ်ဤမြတ်တော်မွေးကဲ့သို့အလွန်နူးညံ့သောမြတ်တော်မွေးတော်ရှိခြင်း31မျက်မှောင်တော်နှစ်ခုအကြား၌
ုံနှလုံးမွေးရှင်တော်ပေါချင်း30နှစ်လက်ရတော်နဗန်စွန်းမှလက်ဝဲတော်နဗန်စွန်းအထိတက်သောနှစ်ဖူးသင်းจิตတော်ရှိခြင်းလိုပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတဲ့ဆိုရင် like and subscribe လေးနဲ့ခင်ပေးဖို့လက်ရက်ခံပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြပါမယ်